လိုပဲ NASA ကလည်းရှင်းတော့ရှင်းတယ်သူလည်းထွက်တော့ရှင်းတယ်သူဘလောက်ရှင်းရှင်းမရှင်းရှင်းသူရှင်းတာမဟုတ်ပါဘူးခင်ဗျာတရင်မာကြီးပါဝါရဖြတ်ကြည့်တာပါအတူကြီးပါဒါနဲ့ပဲပြောတော့ကျွန်တော်တို့ကအဲ့လောက်နဲ့ပြောလို့မရဘူးတရင်ပြည်သူပြောတဲ့ကအဲ့လောက်နဲ့ပြောလို့မရဘူးပြည်သူပြောတဲ့ကအဲ့ဒါတည်းပို့ကျင်ကျင်ပြန်ပြောဖို့လို့ပြည်သူစရာကတချို့ဟာဒီမှာနားကိုယ့်ဘက်နားဝင်ဒီဘက်နားထွက်ငကိုတွေကကိုယ်တတ်တရားရှိနေတဲ့ချိန်မှာကိုကရှင်းရှင်းလင်းလင်းပြောနိုင်မှာမိတ်ဆွေများအလုံးပဲမင်္ဂလာပါ Top News မြန်မာ Channel ကနေကြိုဆိုလိုက်ပါတယ်ပြည်သူကရှင်းရှင်းလင်းယုံကြည်ပါလေ။ကိုကမရှင်းမရှင်းနေပြောရင်ပြည်သူကမရှင်းမရှင်းနေအမှန်မဖြစ်နိုင်တော့ကိုလေးမီတင်နေလို့ထင်ပါမှာ။ရှင်းရှင်းလင်းပြောဖို့လိုတယ်ဗျ။ဒါကြောင့်တရင်ပိုင်းမှာကောက်တောင်းရဲလုပ်တဲ့ဖွဲ့မှာတေချာလုတ်ကြဆန်းလုတ်ကြစေချင်ပါလေ။ဘယ်အဖွဲ့စည်းမှမဆိုပေါ့ဗျ။လုတ်ကြဆန်းမှာလုတ်ကြစေချင်ပါလေ။ငါတို့ကမှန်နေရပြီကောငါတို့ဘောက်တာမလုပ်ဘူးကွာ။ငါတို့ကောင်းကြောင်ဖះရည်နဲ့တရားရည်တည်တယ်။မှန်နေဖះရည်နဲ့တရားရည်တည်တာနောက်တမလွန်တို့အခုလက်ရှိမြေပြင်မှာပြည်သူတွေတောကတွေရောက်နေကြတာတော့အရင်ရှင်အဲ့ဒါအရေးကြီးတယ်ဗျ။တော်တော်လေးမောလာပါလေဗျ။ကိုလည်းပြောတာပြောတာတနေ့တနေ့ကြာလာရင်အခုပတ်ပြီးတုတ်ဝင်းတုတ်ဝင်းနဲ့ကိုပါနေနိုင်တယ်တော့အထီးကျန်နေပေါ့ရောင်း။ကျွန်တော်လည်းတွေးတွေးနေမိတယ်ကွာ။တကယ်ပါကူလည်းအထီးကျန်လာပါပြီ။ဒီနေ့ကျွန်တော်အထီးကျန်လာပြီ။ဟောလို့ကိုကသာပြောနေတာစီရင်နာနဲ့ပြောတာ။ပြောချင်တာကြီးအခုတိုင်းပြည်တွေကောင်းစေချင်တဲ့ဆန္ဒနဲ့ပြောတာ။ကြာတော့တကောင်နဲ့အထီးကျန်လာတယ်။တတ်ပါလေ။တချင်းကြရင်ဟိုကျွန်တော်လည်းကိုနေချင်းတဲ့ဘွားလေးတစ်ခုတည်းနေလို့ရအောင်ကြိုးစားနေပါတယ်။ဒါလည်းဆိုတော့ကျွန်တော်နေချင်းတဲ့ဘွားကပါလေအေးအေးဆေးဆေးလေးတော်လေးတောင်းလေးထဲမှာအေးအေးဆေးဆေးကိုကကိုအိမ်လေးတိတ်နေမှာအေးဆေးနေပြီးစာအုပ်လေးရေးပြီးတော့စာလေးကိုရေးချင်တဲ့စာလေးရေးပြီးတော့ကိုကကိုတဘာဝအငွေ့နဲ့တီးတွေ့ပြီးအေးအေးဆေးဆေးစိတ်ငြိမ်းတဲ့နေရာလေးမှာသွားနေရလို့အေးဆေးနေချင်။ဒါပေမဲ့အသက်ကလည်းအဲ့လောက်မကြီးသေးတော့ပြဿနာအဲ့လိုသွားနေမှုကခက်ပြန်ရောဆိုတော့ပြဿနာပဲနော်။ဟိုနေချင်တာတော့ဆော့ဆော့နေချင်လာပါပြီ။ဒါစိတ်လည်းညစ်လာပါပြီ။အတိုင်းပြီးတယ်နော်။မူဆက်တရားငါးမိုင်းတာမှာဒီနေ့လက်နက်ကြီးနဲ့တက်ကပြစ်တာရှိတယ်ကိုလေးနဲ့ပြတာရှိတယ်။ဘယ်ညာဘာတွေပြစ်လဲဆိုတော့တစ်ဖက်ကတော့ဝါရဖြန့်တာရှိတယ်။မူဆယ်တရငါးမိုင်မှာတိုက်ပွဲတွေဖြစ်နေလို့တဲ့ဖြစ်ပြီးတဲ့ပြင်စစ်တပ်ကနေပြီးတော့အရသားတွေရှိတဲ့နေရာကိုလက်နက်ကြီးနဲ့ပြစ်လို့အာအရသားတွေတေကုံကြပါပြီ။ဘာပြီးညာပြီးဆိုပြီးတော့ဝါရဖြန့်တယ်။ဒီနေ့ဒီဇင်ဘာ17ရက်နေ့မှာဖြစ်တယ်ပေါ့ဗျာ။ဝါရဖြန့်ကြတယ်။တကယ်တော့စစ်တပ်ကတော့ပြစ်တဲ့နေရာတွေအကုန်လုံးကခင်ဗျာကျွန်တော်ပြောရင်မကောင်းဘလောက်ပါဖြစ်လို့ဆိုရင်စစ်တပ်ကတော့ပြစ်တဲ့နေရာတွေအကုန်လုံးကခင်ဗျာလွယ်လွယ်ပြောရင်မူဆယ်ပတ်ပတ်လေမှာမူဆယ်မျိုးကပတ်ပတ်လေမှာကျင်းစန်းကြော့ကိုလည်းအဲ့ဒီကောင်တွေထိန်းထားတယ်။ကျင်းစန်းကြော့ကျင်းစန်းကြော်လေအဲ့ဒီဟိုရှမ်းဟိုပါဗျာဟို TNL လေးနဲ့အဲ့ဒီ MND အုပ်စုပူပေါင်းဖွဲ့တွေကထိန်းထားတယ်အေအေဖွဲ့တွေပူပေါင်းထိန်းထားကျင်းစန်းကြော်ကျင်းစန်းကြော်လေသူတို့ထိန်းထားတယ်ပြီးရင်တရငါးပိုင်းသားပါလေသူတို့ထိန်းထားတယ်တရငါးပိုင်းပါလေဟိုနမ်ဆမ်နမ်ခမ်းပါမှာလေသူတို့ထိန်းထားတယ်နမ်ခမ်းပါလေနမ်ခမ်းပါလေသူတို့ထိန်းထားတယ်ကဲခင်ဗျာပြန်တွေးကြည့်မယ်ဆိုရင်နမ်ခမ်းဒီဘက်တကြောပါဗျာအဲ့ဘက်ကျမ်းပါလေသူတို့ထိန်းထားတယ်မူဆယ်ပတ်ပတ်လေတကြောလုံးကိုအကုန်ပတ်ပတ်လေထိန်းထားတာတက်ကထွက်လို့တော့မရတော့ထိန်းထားတာအဲ့ကအဲ့ညာထွက်တော့တော့မရဘူး။ကတချို့တက်တယ်ဆိုရင်အပြင်တော့ဟိုသူ့တက်ဝင်းနေတယ်အပြင်မထွက်ဘူးပေါ့နဲ့တက်ဝင်းထဲမှာလွတ်လွတ်ကျွတ်လမ်းမလျှောက်ရဘူး။ဟိုကစနိုက်ပါရင်ချောင်းကစ်မယ်ဆိုတာကြီးကအခုထိုးတာတော့မူဆဲဘက်မှာ drop ဘုံနေချတာတော့တော်တော်နေသွားလို့ကြားတယ်။ drop ဘုံချနေတာတော်တော်နေသွားလို့ကြားတယ်။ချလိုက်တဲ့ drop ဘုံနေတခါတလေမှာထိုးကြတာပေါ့နော်။တခါတလေမှာအဲ့သူတို့ချတဲ့ drop ဘုံကတက်စခန်းကိုချလိုက်ပြီမယ်။အဲ့ drop ဘုံတက်စခန်းလို့ထည့်ပြီးတော့ပြတဲ့ GPS ကတက်စခန်းလို့ပြပြီမယ်။ဂျွာနဲ့သွားကြတာရှိတယ်တပြုံကြီးပဲ။ကတော့နောက်ပိုင်းမှာထိုးကြတာပေါ့နော်။ထိုးကြလာတာပေါ့နော်။ကျွန်တော်တော့အဲ့ဒါဘာကြောင့်လဲတော့ကျွန်တော်မသိဘူး။ပြတဲ့မြေပုံမှာပြသူတို့လာတဲ့ drone က GPS နဲ့ဘယ်နေရာဘယ်နေရာဘယ်နေရာစကန်းစကန်းသွားအဲ့ထွက်ထားပြီးတော့ drone က GPS နဲ့တက်ထားပြီးတာအဲ့နေရာကိုချမယ်ဆို drone မှာထားပြီးတာအဲ့တော့ drone ကတော့ပြန်လာတာဗောသူတို့ချမယ်နေရာဒီနေရာလို့ဒီကင်ထည့်ရအဲ့နေရာလို့ပြလို့တီတီတီအချက်ပြလို့ကင်ထည့်ရဘယ်ဟုတ်လဲကြာတော့ရွာလာတဲ့အင်းလေးကြာတော့အုံးလို့ကြာအဲ့ဇာတ်လမ်းနေကြီးကြီးဖြစ်နေတယ်ခုနောက်ပိုင်းအဲ့ကောင်တွေ TNL ရုပ်စုတွေအဲ့ဒါကိုကျွတ်နေတယ်သူတို့အပေါ်ပြောပြန်ကြမှာတော့၆နေအဲ့လောက်ဖြစ်နေတယ်လို့ကြာတယ်တစ်ချက်နောက်တစ်ခုကအဲ့ဒီပတ်ပတ်လည်မှာဒီ TNL ရုပ်စုတွေ AA ရုပ်စုတွေ KIA ရုပ်စုတွေပေါင်းစပ်အဖွဲ့တွေကသာစပေါ်စပေါင်းဖွဲ့တွေပေါ့ဗျာနော်စပေါ်စပေါင်းမွေးထားတယ်စပေါ်စပေါင်းဖွဲ့တွေပေါ့စပေါ်စပေါင်းဖွဲ့တွေကအဲ့မှာစုမှုထားတယ်အဲ့တော့အဲ့စုမှုထားတဲ့နေရာတွေမှာဒီကောင်တွေလူတစုစုပြီဆိုတာသိတာနဲ့တက်ကသွားထုတ်ရတယ်စုပြီးတော့တရင်ရပြီဆိုတာရရင်တော့လေးနဲ့ပြတယ်လက်နဲ့ချင်းပြတယ်ရရင်နဲ့ပြတယ်အဲ့လိုပြတယ်အဲ့လိုပြတော့ဒီကောင်တွေကလဲတယ်ရွာရည်နဲ့ပြေးဝင်တယ်ရွာရည်ထဲမှာဝင်နေတာပတ်ပတ်လေရွာရည်ကတော့ရွာထဲရွာသားတွေလည်းထွက်လည်းမထွက်ရဘူးထွက်လည်းမသွားရဘူးထွက်သွားရင်လည်းမထွက်သွားတဲ့ကောင်ဒလန်ဆိုပြီးတော့ရွာသားတွေကောင်တွေပေါ်တာဆိုတဲ့လိုမျိုးရွာထဲမှာထားတာအာခင်ဗျာတစားကန်လောက်ထားတာရွာသားတွေကိုအဲ့တော့စစ်တပ်ကပြတ်တော့ပြစ်ရတယ်ရွာသားတွေရှိတဲ့နေရာဆိုတာတဲ့ဒီကောင်တွေရှိမဲ့နေရာကိုရွေးပြစ်အဲ့တော့လက်နက်ကြီးကို10လုံးပြမယ်နေမှာ9လုံးပဲပြတော့တယ်။ဘာလို့ရွာသားလေးရှိမယ်။9လုံးပြမယ်နဲ့3လုံးပဲပြမယ်။1လုံးပဲပြမယ်။အဲ့လိုဆိုသူကချိန်ပြတာ။ဒီကောင်တွေအုပ်စုကလှုပ်လှုပ်လှုပ်နေမှာဒီကောင်တွေကလှုပ်ရှားမှုက OK ဒီကောင်တွေလက်နက်ကင်ဖွဲ့တွေသိကြပြီဆိုအုပ်ပြတယ်မင်းရ။အဲ့လိုပုံစံဖြစ်နေရတယ်လို့ကြားတယ်။အဲ့တော့လက်နက်ကြီးနဲ့ပြတာရှိတယ်တက်ကရေရိုက်လေနေရိုက်နေပြတာရှိတယ်။ဘာလို့ပြလဲခုနအဲ့ဒီမြောက်ပိုင်းကစူပေါင်းစပောင်းဖွဲ့တွေပေါ့ TNL နဲ့စူပေါင်းစပောင်းဖွဲ့တွေကနေမြေတွေကိုဝင်စိတ်ဝင်ပြီးတော့ခုန105မိုင်ဒဲတွေကျွန်းစန်းကြော်တို့ဒီဘက်ချန်နန်ခမ်းဘက်တွေအကုန်လုံးပတ်ပြီးတော့သူကဝိုင်းပြီးတော့စုံမထားတယ်စုံမထားတော့အားကြမလို့ပျက်တာအဲ့တော့ပွင့်လည်းပြောရင်တက်ကနောက်ပိုင်းဘယ်လောက်ထိပြစ်လာနိုင်ချင်ရှိလဲလို့မင်းတကယ်သာခင်ဗျတက်ကသာတကယ်သာခင်ဗျားဟိုပွင့်လည်းပြောရင်တော့အေးမင်းတို့လက်နဲ့ချမင်းတို့လက်နဲ့ညင်းညင်းချင်းယူမလားမယူလားမယူလို့ရှိရင်မင်းတို့ဒီလိုလုပ်နေရင်ငါတို့လည်းမင်းတို့လုပ်ရရှိရင်တော့ရှိရနော်တက်ကအခုထိသူအေးစိတ်နေသလိုတက်တကယ်လုပ်ရင်လုပ်လို့ရတဲ့နေရာ9နေရာရှိတယ်တော်တော်တော်သိတယ်တက်ဆိုမသိမဲမနေ9နေရာရှိတယ်9နေရာရှိတယ်1နမ်ဆန်2မန်တုံ3မုံစီမုံကိုပြီးမိုင်းရောအဲ9နေရာအဲ့တော့ဘယ်နေရာတွေလဲလို့မေးရင်ကျွန်တော်တို့ယူလို့ပြောမယ်နော်ဘယ်နေရာကြီးလဲမင်းယူလို့ပြောမယ်ဆိုတော့ဥမာခုနကျွန်တော်ပြောတဲ့နမ်ဆန်ဆိုတာက
ဒီနံပါတ်2တို့တီဘောနဲ့ဟိုဘက်ကိုအတက်နံပါတ်2တီဘောနမ်ဆန်အဲ့လိုရှိတယ်အဲနံပါတ်2ကအဲ sorry နံပါတ်2နမ်ဆန်တီဘောပေါ့ဗျာအဲ့တော့နမ်ဆန်ဆိုတာကအဲ့ပတ်ချလိုက်ပေါ့သူကဒေါ်စင်မောင်ကဂျပန်မှာပြောတယ်အာသူတို့ကဥယျာဉ်မောင်ပဲမသိဘူးသူတို့ဒီလက်ကနေမြောက်ပိုင်းဖွဲ့ဥစီရောက်သွားပြီးတော့အာဒီလောက်အဆောင်အကျတီထူကျော်နေတဲ့ဂျားတဲ့တော့ဥယျာဉ်မောင်ကဟိုဂျက်စီဂျိမ်းပေါ့ဗျာအရှောင်းတင်းကောင်းလေဂျက်စီဂျိမ်းလိုမျိုးရောက်အောင်သွားတယ်ပေါ့ဗျာရောက်အောင်ရှောင်ထွက်ပြီးတော့မြောက်ပိုင်းသွားပြီးဆွေးနွေးပြီးတော့ဒီလိုတိုက်ပွဲဖော်ခဲ့တယ်ပုံမျိုးမသိရင်သူတို့ကအဲ့ဒီဂျက်ကိုကြီးနှောက်မှာသူတို့ကနောက်ကနေအပြစ်ဝဘာဖြစ်ထားသလိုမျိုးအဲ့တော့ပြီးတော့သူတို့ကိုယ်တိုင်ဥဆောင်ထားသလိုမျိုးဂျပန်မှာပြောခဲ့တယ်အဲ့ပြောခဲ့တဲ့စကားနဲ့ပတ်သက်ပြီးလီကြားဝင်းကိုဟိုကမီဒီယာတခုကမေးတယ်ဆိုတော့ NUG တော့တင်မောင်တဲ့ NUG ကိစ္စနဲ့ပတ်သက်လို့ကိုတို့တော့ဘာမှပြောတတ်မရှိသေးပါဘူးလေဟောပြီးရောဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဘူးပြောလို့ရရတာနဲ့ပြောစရာမရှိသေးပါဘူးလေကိုယ်ကပြီးသွားဆိုတော့ဟုတ်ရင်လည်းဟုတ်တယ်လို့ပြောလို့ရတယ်မဟုတ်ရင်မဟုတ်ဘူးပြောလို့ရတယ်ဒါပေမဲ့အဲ့ဒါကိုမပြောဘဲနဲ့ပြောစရာမရှိပါဘူးလေသူတို့နဲ့ပတ်သက်လို့ဆိုတော့ခင်ဗျားစဉ်းစားကြည့်နော်ဘလောက်ရှက်ဖို့ကောင်းလဲပုတ်ချခံရတာလူကြောင်းဝဲကိုလည်းပြောထားတာပုတ်ချခံရပြီ NUG ကိုကျွန်တော်ရင်ခဲ့တယ်ပြောခဲ့တယ်ဒီအဖွဲ့တွေကဒီကိုကန်ဒေတာကိုရရေးပဲတန်လွင်အခြေချနောက်ချမ်းရရေးပဲသူရီမန်းပြီးလုပ်နေတာခင်ဗျားနေပြော်လေးဆင်းမလာဘူး NUG ကိုနန်းတင်ဖို့နေပြော်လေးဆင်းလာတာမှမဟုတ်ဘူးကျွန်တော်ခဏခဏဒေးအေးပြောခဲ့တာအဲ့မှာ PDF ကလေးတွေပလိတ်သေးပေးရမယ် BBL လေးမောင်ဆောက်ခိုင်းလူတွေသေးပေးရမယ်အကုန်သေးဦးလိမ့်မယ်အေးတွေရခိုင်တိုင်းသားလေးတွေသေးမယ်ဟိုက BBL လေး BBL ရဲ့လူတွေသေးမယ် PDF တွေသေးမယ်အဲ့ဒါကိုကတော့ဗမာလူငယ်လေးနဲ့ရခိုင်လူငယ်လေးအများဆုံးတင်ပေးသူပေါအပေါတောင်းပလောင်တို့ကိုကန်တို့ကသူတို့ဒေသကြီးတိုက်တာသူတို့အသိခံတဲ့ကသူတို့ကိစ္စကျွန်တော်မပြောလို့ဒီဘက်ကမဆိုင်တဲ့အေးရရခိုင်ရလူတွေလာတိုက်ပြီးတော့ဗမာလူတွေသွားတိုက်တာဆိုတာအဲ့ဒါကတော့ရှင်းပြောခေါ်ပြီးဂျင်းတဲ့ခံရတာဂျင်းတဲ့ခံရတာရှင်းပြောခေါင်းစစ်တက်ပြီးဂျင်းတဲ့ခံရတာရှင်းပြောရင်တော့ဟိုဘာလဲဆိုတော့ဂျိုးအငားတက်ပြီးတော့ခွေခိုင်းတာပဲရှင်းရှင်းလေးပဲလွယ်လွယ်လေးအဲ့ဒါကိုမသိပဲခံလိုက်ရတာအခုဆွေးနွေးပြီးဆိုတဲ့အချိန်မှာအန်ယူဂျီရလူတွေပြတ်ထွက်သွားပြီဘာလို့မှမသိတော့သူတို့ဟက်ကော်ကြီးဖြစ်သွားပြီသူတို့ပြောတာတွေလွဲလာပြီလေဒီကြောင့်တော့တော့ရှင်းရှင်းလေးပဲ तू อ่ะရှင်းရှင်းလေးရောက်ပြောရတာနောက်ထပ်တစ်ခွန်းရှိတယ်1989တုန်းကအခြေအနေမျိုးပဲသူတို့ပြန်လို့ကျင်တာတဲ့1989သူပြောရှင်းရှင်းလေးနော်1989တုန်းကအခြေအနေမျိုးဆိုတာ1989ဆိုတာအခြေအနေမျိုးဆိုတာဘာပြောရလဲကျွန်တော်ပြောပြမယ်ရိုးရိုးလေးပဲ1989တုန်းကဖုန်ကြားရှင်တို့ဥဆောင်အုပ်ချုပ်နေတာကိုကန်နေတာနတ်စားကနေညီနိုင်ပြီးအုပ်ချုပ်နေတာအဲ sorry အဲ့တော့တပ်မတော်နဲ့ညီနိုင်ပြီးအုပ်ချုပ်နေတာရှင်းရှင်းလေးအဲ့ကလေးကလီကြောင်းဝဲလို့လိုချင်နေတာဘာလဲဆိုတာခင်ဗျားတို့အဖြေတွေ့လို့ရပြီလို့မြင်တာပဲအဲ့ဒါမှမမြင်သေးတော့လဲကိုကိစ္စနဲ့ကိုပါဗျာကျွန်တော်တို့ကတော့အများကြီးမချေမပေးချင်ဘူးเนาะဒါတွေကရှင်းရှင်းလေးပဲဟိုဒီတိုင်းသွားရင်ခင်ဗျားအခုဘာဖြစ်နေလဲဆိုတော့ NUG ရဲ့လူတွေရဲ့အခြေအနေကဘာဖြစ်နေလဲဆိုတော့ NUG တို့ BBL လို့အုပ်စုတွေဘာလဲဆိုတော့ကြားကတွင်းဝါကိုသုံးငယ်တွေပို့ပေးလိုက်သလိုပဲနေတိုင်းရင်ဗမာလေးတွေအေးအေးလေးတွေတီးပေးရတယ်เนาะနှမျိုးကိုကောင်းတယ်ပြန်တွေးကြည့်ရင်အဲ့တော့ထားပါတော့ဗျအဲ့တော့ဒါတွေကအခုဆွေးနွေးပွဲဖြစ်ပြီဆိုတဲ့အချိန်မှာ NUG ဘက်ကသူဘာပြောနိုင်မှာဘာမှပြောနိုင်စရာမရှိတော့တခုပဲ NUG ကဘာပြန်ပြောမလဲဒီခုအချိန်မှာပြောမလဲဟာဟုတ်ရဲဘာသူပြောနိုင်ချင်ရှိတာခံမှန်းတာနော်အာစစ်တပ်ကရှုံးနေတာမို့လို့တရုတ်ကိုပြေးပြီးတော့အတင်းကူညီတောင်းပြီးတော့ဒီမြောက်ဝဲသုံးဘက်ကိုအတင်းအူးတိုက်ပြီးတော့ဆွနေနေရပြီလို့အာတခါတရုတ်ကိုပြေးပြီးလက်ဝဲကြီးဟိုလက်အုပ်ချီပြီးရှခိုးပြီးတောင်းမဲ့ပြီးတော့မြောက်ဝဲသုံးဘက်ကိုတားပေးဖို့တရုတ်ကိုသွားပြောနေရပြီလို့စသဖြင့်အဲ့လိုဖျောက်ဘွာရဖျောက်မယ်ဘဘူးနဲ့စောင့်ကြည့်ကျွန်တော်မနက်မှာပေါ်လာလိမ့်မယ်အဲ့တိုင်းပြောလိမ့်မယ်အဲ့တိုင်းနဲ့နီးစက်တဲ့စကားလုံးရွေးပြောလိမ့်မယ်ဗါတဲ့တရုတ်ကိုတခါတည်းပြေးပြီးတော့လက်အုပ်ချီပြီးတော့တောင်းလက်အုပ်ချီပြီးတော့တခါတည်းမြောက်ပိုင်းသုံးဘက်တိုက်ခိုက်မှုကိုရပ်ပေးဖို့တရုတ်ကိုလက်အုပ်ချီပြီးတော့တောင်းဆုံနေရပြီလို့စသဖြင့်ပြောပြအဲ့ဒီထိပ်ပဲထွက်တဲ့ဟာမျိုးတွေကိုထွက်လာလိမ့်မယ်မကြခင်ကျွန်တော်အဲ့လိုမှမပြောရင်ပြောကြမှာရှိရောပြီးတော့ဆွေးနွေးမယ်ဆွေးနွေးရဆိုတဲ့စကားကျွန်တော်ပြောခဲ့ဘူးလေဒီကိုကန့်ဒေတာကိုယာရေးကိစ္စတစ်ခုရောက်သွားတယ်နော်ဆွေးနွေးပြီးတော့ရောမင်းတို့ဒီနေ့မင်းတို့အုတ်ချုပ်သွားဆိုပြီးတော့အုတ်ချုပ်ပေးလိုက်တာမျိုးလေဖြစ်သွားနိုင်တယ်ကျွန်တော်တစ်ချိန်တော့ပြောခဲ့ရတယ်ပြီးခဲ့တဲ့ဟိုဟာတွေတော့ပြောခဲ့တယ်ဒါပေမဲ့ရှော့အောင်တွင်တယ်တချို့ဟာတွေကနိုင်ငံနဲ့ချိလာပြီနေနမိတ်နဲ့ချိလာတဲ့အခါမှာနိုင်ငံနေနမိတ်နဲ့လူပုတ်ကိုရွေးဟေ့ဆိုရင်ခင်ဗျာမနေ့ကထုတ်ပြန်လိုက်တဲ့ဆေးရောင်းနဲ့နိုင်ငံနေနမိတ်ရွေးပါဆိုရင်ခင်ဗျာဘယ်သူရွေးမထင်လဲနိုင်ငံချင်းစကားပြောကြတဲ့အခါမှာနိုင်ငံနေနမိတ်နဲ့လူပုတ်ကိုဘယ်သူရွေးမလဲဆိုရင်ပြောလူပုတ်ကိုရွေးမလားနေနမိတ်ပဲရွေးမှာပေါ့ဗျာအဲ့တော့အဖြေရရှင်းရှင်းလေးကိုဆေးရကထုတ်ကြည့်ကြအောင်ပါပဲကိုဆေးရကသွားမှာပဲကိုဆေးရကသွားမှာပဲတေချာကသွားမှာရှေ့ကနီးချောင်းချောင်းအုပ်စုနဲ့သွားပြီနောက်ဆေးရကလည်းကျွန်တော်ထင်တယ်ကြံတော်တယောက်နဲ့ပဲကြံပြီးကျန်တော်သွားအောင်ပါပဲတဘောကဘာလို့ဆိုတော့အဲ့တော့တချို့ကတေယုတ်ဩဇာလွှမ်းမိုးမှုခံရပြီးတေယုတ်ကိုဒေါ်လာထက်တော့နှမ်းပါတယ်ကျွန်တော်ရှင်းနေမှာတေယုတ်ကိုမုံရင်မုံလို့ရတယ်စိတ်တော်မုံတာဒါပေမဲ့ခင်ဗျားတို့အဲ့မုံချင်းတရားကနေအဲ့အမုံတရားကနေပို့ပြီးတော့ကိုယ့်ကိုစိုးရတဲ့မိစ္ဆာကောင်မဖြစ်စေနဲ့ဘာလို့ရမလဲဆိုတော့အဲ့အမုံတရားကိုရှင်းနေမှာထည့်ထားပြီးတော့ကျွန်တော်တို့ကိုပြန်ပြီးတော့အင်အားကြီးအောင်ပြန်ထူထောင်ယူရမယ်ကိုပြန်ထူထောင်ယူရမယ်တေးကိုကျွန်တော်ချစ်နေဖို့မလိုဘူးအဲ့လိုပဲအလွန်ကျွံမုန်းပြီးတော့လုံးဝကိုမိစ္ဆာကောင်ဖြစ်မှခံတယ်ကျွန်တော်တို့ကိုအားရှိအောင်လုပ်ရမယ်အချိန်အချင်းကကျွန်တော်တို့ကတေးကိုမတတ်တာလို့တေးကိုလည်းတွဲရင်တွဲရလိမ့်မယ်ဒါပေမဲ့ဒါဟာချစ်လွန်းလို့တော့မထင်ဘူးမလုပ်ကြနဲ့အဲ့လိုမျိုးဖြစ်စေနဲ့ကျွန်တော်တို့ကရှင်းရှင်းလေးပဲကိုယ့်နိုင်ငံအင်အားကြီးအောင်လုပ်ယူရမယ်ပဲနားလည်ထားတယ်ကိုယ့်နိုင်ငံအင်အားကြီးဖို့အတွက်အကုန်စစ်တော်အကုန်လိုက်လို့ရလုပ်ဖားမယ်လုပ်ပြီးတဲ့နောက်မှာစစ်တော်လုပ်ပြီးတဲ့နောက်မှာကိုအင်အားတိဆောက်ပြီးတော့မှအင်အားရှိတဲ့အချင်းကြရင်တော့မားမရဘူးလို့ကျွန်တော်တို့ကိုကိုဗျာဆင်းရဲနှမစဉ်ကာလမှာဆင်းရဲနှမရင်ချမ်းသာတဲ့အိမ်ကိုကြည့်ပြီးတော့ဆင်းရဲနှမကိုဟိုကချမ်းသာတဲ့အိမ်ကတော့ထွက်လို့မရဘူးချမ်းသာတဲ့အိမ်ကကိုနှိမ်ရဲတော့ထွက်လို့မရဘူးစိတ်ထဲမှာခင်ဗျာမှတ်ထားလို့ရတယ်ထွက်လို့မရဘူးထွက်ရင် तू ခြေလိုက်ဂျီဝါအဲ့တော့ဒေါ်လာထွက်တယ်စား तू ခြေကနေနီးပညာအခွင့်အလမ်းနဲ့ကိုကူကြီးယူပြီးတော့မှကိုကိုအင်အားကြီးအောင်ဖမ်းတီးပြီးတဖြည်းဖြည်းချင်းကိုကိုထိဆောက်ယူသွားဖို့လိုတာကိုအင်အားကြီးလာတဲ့ခါပခုံးကြီးရှယ်တဲ့နေရောက်ရင်မင်းတို့ငါတို့တို့လုတ်ခဲ့တယ်ငါတို့မင်းတို့ပြန်လို့မလုပ်ဘူးဒါပေမဲ့
ငါတို့လုပ်ခဲ့ငါတို့မမေ့ဘူးတေးရတိမမေ့ဘူးငါမျိုးတိမမေ့ဘူးဒါပဲရှင်းရှင်းလေးအခုတရုတ်ကကျွန်တော်တို့ဘုံမှာဒါရှင်းရှင်းပြောတယ်မနေ့ကမြန်မာလူတရုတ်လူကိုလူဒီလူဆဲရကိုဖာဝနာထုတ်ပြတယ်နာဆာကဒီနေ့ဖာဝနာမထုတ်သေးဘူးဒါပေမဲ့နာဆာကနဲ့ဟောနဲ့ဆွေးနွေးတယ်ဆိုတော့တရင်ထွက်လာတယ်အဲ့ဒါဘာလဲဆိုတော့မနေ့ကဆွေးနွေးရဟာရနောက်ဆက်တွေရလာပြီနဲ့ထွက်လာတယ်လို့တော့ကောက်ချက်ချောင်းဖြစ်တယ်တရုတ်ကချိုးပြင်းထားပြီးသားလို့ယူဆတယ်တရုတ်ကငကိုလေးက plan a b c d ထိုင်ဆွဲထားပြီးသားလို့ယူဆတယ်ခင်ဗျဘယ်ချိန်အောင်သွားမလဲမင်းပိုင်လိုက်စီမံကိန်းကြီးပါရပါပြီတော့ကြောက်ဖြစ်စီမံကိန်းကြီးမှာအကောင့်တွေပေါ်လိုက်တော့ဖြစ်လာနိုင်ကြရှိတယ် project ကြီးအကြီးလာလိမ့်မယ်ဆိုတော့ဒီပြဿနာတွေအားလုံးနောက်မှာမြုပ်နေရတဲ့ဇလန်ကြီးအကြီးရှိရပြကျွန်တော်လည်းတချို့ပိုင်းလေးတွေပြောတာတက်ခက်တယ်အမှန်တိုင်းပြောတာပါပြောတာတက်ခက်ပါဆိုတော့ကျွန်တော်ပြောတာကကျွန်တော်အလွတ်သဘောပြောနေပြီမဲ့လူတာမန်ရသားတယောက်ရဲ့အတွေးမျိုးယူခေါ်ယူဆပြောနေပြီမဲ့တစ်ခါတည်းမှာ government ရဲ့ plan နဲ့တိတ်လွဲသွားတာမျိုးသို့မဟုတ်အခုခုပေါ့ဗျာဟိုထားပါတော့အဲ့ဒါကြီးဖြစ်သွားရင်မကောင်းဘူးအဲ့တော့ကျွန်တော်ကကျော့ပြောရခက်တယ်ဒါပေမဲ့ဆွေးနွေးပွဲကတော့မနေ့ကဆွေးနွေးခဲ့ရဆိုတဲ့အတွက်တရုတ်ဘက်ကလည်းပြောတယ်ဘုချုပ်သမီးတို့ကပြောတယ်နှစ်ဖက်တရုတ်ကMiss Mountain ပေါ့ Mountain ကတရုတ်ကပြောရေးဆိုခွင့်ရှိသူနိုင်ငံတိုင်းပြည်ကပြောရေးဆိုခွင့်ရှိသူ Miss Mountain ကသူကတန်ဆာရှင်လေးပွဲနေပြီးထုတ်ကိုပြောတာမြောက်ပိုင်းတော့ကဆွေးနွေးပွဲညီမနတ်ဆက်ကနဲ့ဆွေးနွေးပွဲလုပ်ပေးလိုက်တယ်အဲ့ဆွေးနွေးပွဲရလက်ကကောင်းတယ်ပိုကောင်းမှုပိုပြီးမျောလိုက်တာတရုတ်အနေနဲ့ပိုကောင်းအောင်လုပ်ပေးဖို့ရှိတယ်ဒါပဲအဲ့တော့ဒီဘက်ကလည်းဘုချုပ်သမီးတို့ကလည်းပြောတယ်ဆွေးနွေးပွဲလုပ်ခဲ့တယ်လို့ပြောတယ်ပြီးရင်ဘာဆက်ဖြစ်လဲဆိုတော့လာကုန်မင်းလောင်ကထပ်ဆွေးနွေးမယ်လို့ပြောတယ်ဒါဟာဘာလဲဆိုတော့ TNL တို့MNDA လို့ AA လို့ဖွဲ့နေတဲ့တစ်ဖက်ကတိုက်နေပြီမြေတစ်ဖက်မှာဆူးနေတယ်ကျွန်တော်အရင်ကပြောတယ်တစ်ဖက်မှာတိုက်နေပြီတစ်ဖက်ဆူးနေတယ်ပေါ်လာလိမ့်မယ်ပေါ်လာနိုင်တယ်လို့ပြောရဘူးလေတော့မလုံနဲ့တချို့ကြီးကဘာဒီမှမသိတဲ့ဘာဒီမှန်းနေပေါ့ဗျာနော်အဲ့တော့ရှိတတ်တယ်ဒါကြောင့်ဆူးနေတာတော့နှစ်ဖက်သုံးဆူးနေတာ confirm ဖြစ်တယ်အတီးဖြစ်တယ်နှစ်ဖက်သုံးတော့ပြောတာဟုတ်ဗျာနှစ်ဖက်သုံးတော့ပြောရဲဆိုခွင့်ရှိသူတွေကအတီးပြူတာဖြစ်တဲ့အတွက်ဘယ်လိုမှဒါကိုငင်းချက်ထုတ်လို့မရဘူးခုနလိုပဲဟိုအပုတ်ဒါကိုအပုတ်ချဖို့တဲ့ခေါင်းစဉ်ပြန်လှည့်ပြီးဝါရဖြန့်ရေးတာမျိုးပဲ UNG ဘက်ကလို့လူတွေကဘက်တော်သားတွေလုပ်လို့ရကျွန်တော်ဘာမှလုပ်လို့မရဘူးနော်ဒီလိုရှိရဆိုတော့ဒီဆွေးနွေးပွဲနောက်ဆုံးရလက်အဆုံးသတ်ဒီကိုကန့်ဒေတာမှာခေါင်းဆောင်အပြောင်းလဲဖြစ်မယ်ခမ်းမန်းကြီးပေါ့နော်ခမ်းမန်းခေါင်းဆောင်အပြောင်းလဲဖြစ်မယ်ကိုကန့်ဒေတာမှာကြီးထွားခဲ့တဲ့အင်အားကြီးထွားခဲ့တဲ့တချို့ပုဂ္ဂိုလ်တွေဇက်သိမ်းသွားမယ်တချို့လူတွေဇက်မြုပ်ပြီးနေရလိမ့်မယ်အာပြီးတော့ကိုကန့်ဒေတာကြီးဟာကိုကန့်ဒေတာဒေတာဟာဖြစ်မယ်တရုတ်ကစီမံကိန်းတွေဖြတ်သန်းရရေးပါတဲ့ဒေတာတွေတနေရာဖြစ်လာနိုင်ဖြစ်လာနိုင်တယ်အဲ့တော့ဒါပဲပြောဒီချိန်နေမှာတော့ဒီလိုပဲဖြစ်သွားမှာပေါ့နော်နောက်ဆုံးကတော့ကြောက်ဖြူစီမံကိန်းကြီးတွေကလည်းလမ်းပွင့်သွားနိုင်တယ်လို့ရှိတယ်ပြီးတော့အာရှမ်းမြောက်တခွင်မှာရှိတယ်တချို့တော့လက်နက်ကင်အဖွဲ့တွေကလည်းတဖြည်းဖြည်းနဲ့တေးတိမ်သွားနိုင်တယ်တိမ်သွားနိုင်ရင်တော့အားကောင်းခဲ့ပြီမဲ့အခုဖြည်းဖြည်းနဲ့ချိုးလက်နက်ကင်အဖွဲ့တွေကတေးတိမ်သွားနိုင်ချင်ရှိတယ်အဲ့မှာတော့ဝါရဖြန့်ကြတော့ TNL နဲ့ AA မပါပါဘူးဘာညာပေါ့ဗျာဆိုပြောကြတယ်ဒီဟိုဘက်ကမေးကြတာ AA ထုံး AA ကခိုင်သူခါတို့မေးတာဖုံးမကင်ဘူးတော့ပြောကြတာရှိတယ်စသဖြင့်ပေါ့ဘလို့ပြောတေးယုတ်ကခေါ်လို့မလာခဲ့ရင်တေးယုတ်ကဆွနေပါပြောတော့မဆွနေခဲ့ရင်ခင်ဗျာအဲ့ဒီမြောက်ပိုင်းအဖွဲ့တွေသူတို့ကိုသူတို့သိပါတယ်နတ်ဆက်ကတော့ခင်ဗျာတေးယုတ်နဲ့ပတ်သက်ရင်အ short တင်းပြီးဆွနေနေရတာပဲဗျာမြောက်ပိုင်းဖွဲ့တွေတော့ဘာမှမဟုတ်ဘူးနော်အဲ့တော့ဒါဒီဒီခင်းချင်းတွေနောက်မှာနောက်ထပ်ဇလန်တွေအများကြီးလာပါအောင်မယ်နောက်နေ့ထပ်ဆွေးနွေးကြရပေါ်လာလိမ့်မယ်ကျွန်တော်ဒီလောက်ပဲအဲဒီလောက်နဲ့ပဲပြောထားချင်သေးတယ်ဒီဆွေးနွေးပွဲကအစပဲရှိသေးတယ်ဒီ game plan ကြီးတစ်ခုလုံးရဲ့အစပဲရှိသေးတယ်နောက်ထပ်လာနေကြရှိရရှိပါသေးတယ်ဆွေးနွေးပွဲပြတ်သွားတယ်လည်းဖြစ်တယ်မဖြစ်ဘူးလို့ပြောနိုင်ဘူးနော်ပိုကောင်းလာလို့ဖြစ်လို့ပြောနိုင်အဲ့တိုင်း UNG တစ်ဖွဲ့လုံးပလုံသွားတာလည်းမဖြစ်ဘူးလို့မပြောနိုင်ဘူးအဲ့တော့ UNG နဲ့နာဆာကလည်းဆွေးနွေးတာတွေရှိမနေဘူးလို့လည်းမပြောနိုင်ဘူးနော်အဲ့တော့ဒါလောက်ပဲပြပါစီဗျာ။အားလုံးပဲသူညာတရားတော့လောက်ပါပဲ။အားလုံးပဲကိုရီးယားသိရှိပါ။တိုက်ပြီးပေါ်စေနာမန်ထားပါသက်ဆိုင်ရှိပါ။ကိုယ်နိုင်ငံသားချင်းချင်းအပြန်လန်တက်ပြတ်နေကြတာကိုလက်ခုလောဝါတီဗီပြောနေတဲ့လူသက်အကြမ်းဖက်အာပေသမားခင်ဗျားဖြစ်နေသလားဆိုတော့ပြန်လဲမေးဦး။